Tha ve piti bhave tatta mora hondu dukkha tara Adoka nibbaya kanla dukkha re sowa marito Dukkha re soသုံးပြကတ်တွေလွတ်မြောက်ကင်း၍ကျမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းစသည်တွေကိုတောင်းတမျှော်မြင်လိုခြင်းလည်းရရှိ၍နေပါသောဟောမာရိသောဝါဒမဘုဇကချုပ်သည့်ငါမဟုတ်သောကျွန်တော်သည်ကဲ့သို့ဒီဘဝေကာမရူပအရူပဟုလောကသုံးရပ်ပုံသုံးဓာတ်၌သာပေပိခောဏနေသာခောဏနေသမီကြီးကြီးငယ်ငယ်ရွယ်ရွယ်လတ်လတ်မျိုးသားသိမ်းချုံအလုံးစုံလည်းဖြစ်ကုန်သောတတ္တပုဗ္ဗရွရွတတ္တဝါမှန်သမျှတို့သည်တရာနေညစ်မပြမလပိဇနာပြန်ခရာမြမှန်စွာမတိန်အချင်းခတ်သိမောရာကြည်မြွေလန်းစွာပိတိပံနေဖြာကြပြီးလျံဝမ်းသာရွှင်မြူကြည်နူးနိုင်ကြကုန်သည်ဒုက္ခကိုယ်စိတ်နှပြလိုအိစားဖြင့်ချမ်းသာကျွင်ပြပြီးပြီးဆုံးကြကုန်သည်အာသောကမညိုမမိတ်တကူအရှိန်၍သို့ရိမ်မနှောင်ကြောင်းကြမှုတွေကင်းဝေး၍နေကြကုန်သည်နိဗ္ဗယအတွင်းအပြည့်စုံဝင်ပုဂ္ဂနှိစ္စတတ်သည်ဥမိစ္ဆာနမိစ္ဆာတွေကြောင့်ဖြစ်ပေါ်လာတတ်သောကဆုံဥပဆုံအမျိုးမျိုးသောဓာန်အန္တရာယ်ခပင်ရန်ဆွဲတဲ့အကုန်ကင်း၍အလင်းမရှိကြကုန်သည်ကန္နာလေးပြတရင်ရုပ်လုံးကင်း၍ခန္တင်လမ်းစွာကြမ်းပါကြကုန်သည်ဟွန်တို့ယနေ့ယခုစီးဘူးလို့ရသည်ဓမ္မသဝနာဓမ္မဒေသနာကုသိုလ်အတူအစွမ်းနေနဲ့ဘုဒ္ဓအတိမေတ္တာဓာအရှိန်စောအာနုဘော်တို့ကြောင့်ရွှေပြည်တော်နိုင်ငံခရိုင်နယ်ပဲမကြငြိမ်အေ၍လေးစေသာယာရှိတော်မူနိုင်ကြပါစေကုန်သတည်း